2018မှာတော့ Nasu ဟိုတချင်းဘက်ကိုပို့ပြီးတော့လုတ်ဖြစ်တာပေါ့เนาะအဲအဲ့တော့အခု2လပိုင်းကြာလို့ရှိရင်တော့ Nasu တချင်းအစ်စ်လေးတစ်ပုဒ်ပေါ့အဲ online release ပဲလုတ်လို့ရှိပါတယ်ရှင်အဲ့တချင်းအဲအဲ့တချင်းလေးကိုစပြီးတော့ပြင်ဆင်နေရပေါ့เนาะရိုက်ကူးရေရောအဲ့လိုမျိုးပေါ့အတန်သွင်းတာရတိရတော့ပါတော့ဗောနော်အားလုံးတော့ပြန်ပြီးတော့ပြင်ဆင်နေပါပြီအဲ့ဒါလေးပြီးတော့မှလည်းသူကြံပြီးတော့လာမှာပဲအလိုအခွေထပ်ဖို့ကြိုးစားနေပါရဲ့ရှင်အဲ့တော့အဲ့လိုတခြားအလုပ်ကလေးလည်းရှိရဲ့ကြောင်းလဲတက်နေရောလေဟိုအဆိုဘက်ကိုပဲပို့ပြီးတော့လုပ်ဖြစ်တာဗောနော်အခုဒီလာထဲမှာတော့သူအဲ့ဟို skin care တစ်ခုဗောနော်အတွက်အလို brand ambassador တာဝန်ယူထားရှိပါတယ်အဲ့အတွက်ရိုက်ကူးရေးတွေကတော့တောက်လျှောက်လုပ်ပေးရမှာဗောတစ်နှစ်စာလုံးဗောဟုတ်ကဲ့အာကျောင်းကတော့သူဟိုပေါ့နော်ဒီ language တွေရဲ့ပြီးသွားလို့ရှိရင်ကိုယ့်ရဲ့အလုပ် business နဲ့ပတ်သက်တဲ့ပေါ့နော် business terms and condition တွေနားလည်အောင်လို့အလုပ် business နဲ့ပတ်သက်တဲ့ class တွေရဲ့ပေါ့နော်အဲ့လိုမျိုးတက်နေရလေးရှိပါရဲ့ရှင်ဟုတ်ကဲ့အာ surprise အနေနဲ့ချပြဖို့အဲတချင်းကတော့နှစ်လပိုင်းမှာတော့ထပ်ဖို့ရှိပါတယ်ဒါပေမဲ့ surprise လုပ်မယ်ဆိုပြီးတော့အဲ့လိုမျိုးရဲ့လို့တော့မဟုတ်ပါဘူးလေသူဒီတိုင်းလေးပဲဟိုဟာကိုယ့်ရဲ့ကိုစိုးထားတာလေးကိုဖန်တီးထားတာလေးကိုပြိတ္တကိုချပြခြင်းနဲ့စိတ်တခုပဲရှိပါရဲ့ရှင်ဟုတ်ဖြစ်လာမစုံတွဲတချင်းနေဖြစ်လာမလားဆိုတော့အာရှိလဲရှိမှာပါဖြစ်လာနိုင်ပါတယ်အခွေလဲလုံမှာဆိုတော့လေဟုတ်အဲဒီတချင်းလေးကပြန်ပြီးတော့ပါမှာပေါ့အဲ့ဟိုဟာကျူအောင်ရှေ့ရသူတချင်လေးရလဲအမှတ်တရအနေနဲ့ပြန်ပြီးတော့ထွက်မှာ official မထွက်ရသေးတော့လေ online release only ပဲထွက်ထားတာဆိုတော့အားလုံးလဲကြည့်လို့ရအောင်အမှတ်တရလေးလည်းပြန်ဖြစ်အောင်ဆိုပြီးတော့ခွေရဲကြရင်တော့ဒီတချင်လေးကိုလည်းပြန်ထည့်မှာပါရှင့်အဲဘာဖြစ်လဲဒီတခွေမှာရတယ်ဆိုတော့အဲ့လိုဟိုပေါ့အပုတ်ရည်အများကြီးလဲမပါဘူးပြီးတော့နဆုဘွားနဲ့နဆုအကြောင်းယာရည်နဲ့တိုက်ဆိုင်တဲ့အကြောင်းပေါ့နော်အဲ့လိုမျိုးတွေပဲများမှာပေါ့နော်နဆုရဲ့တကယ် reality ပေါ့အဲ့လိုမျိုးအကြောင်းယာရည်ပဲဦးစားပေးပြီးတော့ထည့်သွားမှာပုတ်ရည်လည်းမများဘူးပေါ့အဲ့တော့အပုတ်ရည်နည်းနည်းနဲ့အကောင်းဆုံးဖြစ်အောင်ကြိုးစားပြီးတော့ဖန်တီးမှာပါရှင့်ဟုတ်2018မှာကြတော့နှစ်ခုဟိုပေါ့နော်နှစ်ခုဖန်တီးချင်တာလေးရယ်နှစ်ခုလှုပ်ချင်တာလေးရယ်ပေါ့နော်အဲ့ဒါလေးကိုရအောင်ကြိုးစားပြီးတော့ဖန်တီးသွားမယ်ပရိသတ်ရဲ့အပိမှုတွေလည်းအများကြီးလိုပါရဲ့လို့နှစ်ခုရဲ့ယူအောင်ရှေ့ရသူတချင်းရောလည်းအပိကြရတဲ့အတွက်နှစ်ခုပို့ပြီးတော့လည်းဟိုလှုပ်ချင်စိတ်ကလေးပို့ပြီးပြန်ထန်လာပေါ့နော်အဲ့တော့ပို့ပြီးတော့ကြိုးစားပြီးအကောင်းဆုံးလုပ်ပါမယ်လို့အဲ2018မှာလည်းလို့နှစ်ခုတခြား business တွေလည်းလုပ်ဖို့ရှိပါသေးရယ်ပြီးတော့ခုနကတော့နှစ်ခု skin care တစ်ခုရဲ့ brand ambassador လုပ်ဖို့ရှိပါတယ်ဟုတ်နှစ်တက်မှာစိတ်တက်လူတက်နဲ့ပေါ့နော်အားလုံးစိတ်ကြမ်းမှညီမချမ်းသာခြင်းနဲ့ပြည့်စုံကြပါစေအမ်နှစ်ဆုလည်းဒီထက်မကပို့ပြီးတော့ချစ်နိုင်ကြပါစေအမ်ကို့အပေါ်မှာယူခါပြီးတော့ချစ်ရပဲချစ်သူတွေနဲ့လည်းစုံကြပါစေလို့ဆုတောင်းပေးပါရရှင်